ပထမဦးဆုံးပေးဆလိုက်တဲ့အရာကြီးလူအသက်ပဲလူတွေဖြစ်တယ်လူဘဝဖြစ်တယ်နောက်ဘုရားကျွန်တော်ပေးဆလိုက်တာအမှန်တရားဆိုတော့ကျွန်တော်တိုင်းရင်းသားအားလုံးကနိုင်ငံကြီးပြဿနာကိုနိုင်ငံကြီးနည်းနဲ့ဖြေရှင်းခွင့်မရတော့တာဖြစ်ယနေ့ထိဒီနေ့ကိုခံရရှိနေတာဘာဖြစ်လို့ရှိနေလဲအမှန်စင်စစ်ကအစိုးရကကျွန်တော်တို့ကိုနိုင်ငံကြီးပြဿနာကိုနိုင်ငံကြီးနည်းနဲ့ဆွေးနွေးခွင့်ဖြေရှင်းခွင့်အခုလိုစင်မြပြောလေးကိုကျွန်တော်တို့ပေးပြီးတော့အခုလိုပွဲလေးကိုကျွန်တော်တို့ကျင်းပပေးပြီးရှင်ဘယ်လိုမျိုးမှလည်းထွတ်တော်ထက်ကတော်လောက်လူထုဆန္ဒခံသူကိုကတော်လောက်လူထုဆန္ဒနဲ့တော်လောက်ကျွန်တော်တောင်းဆိုလို့ရတယ်တော်တော်နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းခွင့်မရတော့ကိုယ်ကိုယ်ကိုကာကွယ်ဖို့အတွက်လက်နက်ကိုင်ကိုဖြေရှင်းနေတာဖြစ်ဆိုတော့ဒီနေ့တိုင်းကလက်နက်ကိုင်တော်ပါရေးဖြေရှင်းအားလုံးတော်ပြီဘယ်လက်နက်ကိုင်တော်နိုင်ငံရေးအဖွဲ့မှမဆိုဘယ်သူကမှလေလေကံကြိုပိုင်ကြီးအဖြစ်ဖြစ်ပါလေလို့ပြောတယ်တစ်ဖက်မှာမရှိဘူးတစ်ဖက်မှာစီအစိုးရကဘူနေဝင်းကလည်းစပြီးတော့ထောက်ပြ60ကျိကတိကကျွန်တော်တို့တိုင်းရင်းသားတွေကိုနိုင်ငံရေးလုပ်ခွင့်မရတော့ပြစ်ပြင်ပြီးတော့မှစီရင်တဲ့ဖြစ်အားပေးနေတဲ့အတွက်စီရင်တဲ့လာတိုက်ခိုက်နေတဲ့အတွက်ကျွန်တော်တို့ရွာတွေကိုလာဖြစ်စီနေတဲ့အတွက်ကျွန်တော်တို့အမျိုးသမီးတွေကိုလာမသိကျင်းနေတဲ့အတွက်ကျွန်တော်တို့ဒုက္ခတွေဖြစ်နေပန်းကျင်းနေတဲ့အတွက်တခြားလို့ဆရာမရှိတဲ့ဆုံးကျွန်တော်တို့လက်နဲ့ကြိုက်တာဒီလက်နဲ့ကြိုက်နေတဲ့ဟာကျွန်တော်တို့အနေနဲ့ကြံကြည့်လို့ကြိုက်တာကိုယ့်ကိုယ်ကာကွယ်ဖို့လည်းပဲဆိုတော့ကျွန်တော်တို့အမြဲတမ်းပြောတယ်တထောင်ပြလေးစိတ်ကိုတိုင်းရင်းသားလက်နဲ့ကြိုက်တော်လာရင်စတဲ့တဲ့ဒီကတိကယနေ့အထိကျွန်တော်တို့တိုင်းရင်းသားလက်နဲ့ကြိုက်တော်လာရင်ဖွင့်စီအားလုံးတဆိုင်မှမပြောနေတဲ့စကားကိုဖွင့်စီအဲ့ဒီစကားကိုဖွင့်တာဒီနိုင်ငံရဲ့ပြဿနာကြီးနိုင်ငံကြီးပြဿနာဖြစ်တဲ့အတွက်စီကြီးနဲ့ပြင်ဆင်လို့ရတယ်။နိုင်ငံကြီးကြီးနဲ့လည်းပြင်ဆင်ရတယ်။ဒါလို့နိုင်ငံကြီးကြီးနဲ့ပြင်ဆင်နိုင်ဖို့အတွက်နိုင်ငံကြီးဆွေးနွေးပွဲကျင်းပပေးပါ။နိုင်ငံကြီးဆွေးနွေးပွဲကျင်းပပေးပါဆိုတာကျွန်တော်တို့တစ်ဆိုင်မှာခေါ်ဆိုပြီးတော့တောင်းဆိုဖြစ်တယ်။တောင်းဆိုချက်ဖြစ်တယ်။ဒါပေမဲ့ဘူနေဝင်းကတစ်စစ်အဆက်ဆက်တော့ဆိုစီစူရပဲလားအဆက်ဆက်တော့စီစူရပဲအခုစူရကိုပြောတာမဟုတ်ဘူးနော်သမရချင်းစီကိုပြောတာလည်းမဟုတ်ဘူးဘို့တို့ကစီစူရတွေကနိုင်ငံကြီးပြဿနာကိုနိုင်ငံကြီးနည်းနဲ့ပြင်ရှင်းမင်းနဲ့စီရင်းနဲ့ပြင်ရှင်းတယ်စီရင်းနဲ့ပြင်ရှင်းဖို့အတွက်သူတို့ကပဲပြည်တွင်းစီကိုဖန်တီးတာဖြစ်တယ်ယနေ့ဒီတိုင်းမှာဖြစ်ပေါ်နေတဲ့အနည်း60ကျော်ပြီဖြစ်တဲ့ပြည်တွင်းစီကိုဖန်တီးတာကျွန်တော်တို့တိုင်းရင်းသားတွေမဟုတ်ဘူးစီစူရပဲစေအားလားစေဖြစ်တယ်။ကျွန်တော်တို့ကတော့နိုင်ငံကြီးပြဿနာကိုနိုင်ငံကြီးနည်းနဲ့ဖြေရှင်းဖို့ကောင်းဆုံးပဲ။သူတို့ကြောင့်ဒီတိုင်းပြည်မှာဒီပြည်တွင်းစီတလောက်ထိကြာနေတယ်ဆိုတာအစိုးရကနိုင်ငံကြီးပြဿနာကိုနိုင်ငံကြီးနည်းနဲ့ဖြေရှင်းမဲနဲ့စီရင်တဲ့ဖြေရှင်းဖို့ထူးဆန်းနေတဲ့တွေ့ကြောင့်ဒီပြည်တွင်းစီကတလောက်ထိတက်ဆင်းစီနေတာဖြစ်တယ်။အဖြေရမလားလုံးဝမရဘူး။ဘာလို့မရပါဘူးအနာစိတ်မှာရှိရှိတယ်တဲ့အနာကနိုင်ငံကြီးပြတ်သွားတယ်စီကြီးပြတ်သွားမှာပေါ့စီကြီးပြတ်သွားတာဖြစ်နေဆိုရင်စီကြီးနဲ့ပြင်ဆင်လို့ရတယ်ဒါပေမဲ့ဥပြတ်သွားကနိုင်ငံကြီးပြတ်သွားဖြစ်တဲ့အတွက်ဒီနိုင်ငံကြီးပြတ်သွားကိုဘူနေဝင်းကနေစပြီးတော့အဆက်ဆက်တော့ဆိုးရတာစီကြီးနဲ့ပြင်ဆင်ဖို့ထူးဆားတယ်ပဲအနာနဲ့စိတ်ကမတည်ဘူးအဲ့ဒီဖြစ်တော့ဒီပြည်တွင်းစီကစီရင်တဲ့ပြည်ရှင်ဖို့ကြိုးစားနေတယ်ဘလူနီးနဲ့မှထူးထွက်ကြောင့်ကျွန်တော်တို့အနေနဲ့တစ်ဆိုင်မှမပဲဟိုဘူချိုကြီးဘူချိုဘူကြီးဆောင်မှာခဲ့ပြီးပါလေကိုယ်ကကျွန်တော်ပြောနေတဲ့ကျွန်တော်တို့တိုင်းရင်းသားခေါင်းဆောင်တွေဦးဆောင်ပြီးတော့မှပြည်တွင်းချင်းချင်းခေါ်ယူဖို့နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ပြင်ဆင်ဖို့အမျိုးသားညီလာခံကျင်းပဖို့ဆိုတာကျွန်တော်တို့တောင်းဆိုခဲ့တာဖြစ်တယ်အမှန်စင်စစ်အမျိုးသားညီလာခံဆိုတာသာပြတော့တောင်းဆိုတာကျွန်တော်တို့တိုင်းရင်းသားတွေဖြစ်တယ်။ဒါပေမဲ့ဒီကေလို့သွားတဲ့ခါကျတော့စစ်စိုးရကကျွန်တော်တို့တိုင်းရင်းသားတွေတောင်းဆိုတဲ့အမျိုးသားညီလာခံပုံစံမဟုတ်ပဲနဲ့သူတို့ကြိုက်တဲ့ပုံစံနဲ့ပေါ့ပါတယ်။ကျွန်တော်တို့လူချင်းတဲ့ထီရောက်သွားတယ်။အဲ့ဒါဆိုဒီလိုလောက်ထပ်မဖြစ်ဘူးက
ပြင်ဆင်ဖို့လုပ်တယ်ဒီအတွက်ကြောင့်ပဲကျွန်တော်တို့ခုဒီလိုညင်းချင်းပေါ်လာတယ်ကျွန်တော်တို့လောက်တာဖြစ်ပါတယ်ဆိုတော့ဒီညင်းချင်းဖြစ်ပေါ်လာပါဒီညင်းချင်းဖြစ်စင်ပါကျွန်တော်တို့ပါလို့လောက်ဖို့တစ်ချက်ရှိပါပထမတစ်ချက်ကကျွန်တော်တို့ဒီလိုတိုက်ပွဲတွေဖြစ်နေတဲ့အခါစစ်ပွဲတွေဖြစ်နေတဲ့အခါမှာတဏ္ဍတန်တွေဘုံတန်တွေရှိနေတဲ့ချိန်မှာကျွန်တော်တို့နိုင်ငံကြီးစကားပြောနိုင်ငံကြီးစကားပြောနေတဲ့ချိန်အခက်အခဲလေးမှာတဏ္ဍတန်တွေစစ်ပွဲတန်တွေဘုံတန်တွေလေရင်တန်တွေကျွန်တော်တို့တိတ်ကြည့်အဲ့ဒီလိုတိတ်တဲ့ကာလမှာငင်းချမ်းသောအချိန်နဲ့အချိန်ခါအောင်ပါနိုင်ငံကြီးစကားပြောဖို့ထူးထွေးကြောင့်ကျွန်တော်တို့နေနေကပထမအစ်စ်မှာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်ရစေဖို့တည်းဆိုတော့ကျွန်တော်တို့နိုင်ငံသားကတောင်းဆိုအစိုးရကစတောင်းတာမဟုတ်ဘူး NCA လို့ပြောတဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေဘူချိုကြီးဆောင်းပေါ်တာဆိုရင်တမဒကြီးဦးတင်းစိန်လာနေပြီးတော့ငင်းချမ်းရေးကိုစပြီးတော့ကျွန်တော်တို့ဖိတ်ဖို့ကံလန်းတော့ကနထောဆက်တိအကသဆက်စီအနေကသူရဲ့ခြေချက်ကိုသွားဖတ်အဲ့ဒီမှာတနိုင်ငံလုံးပြခတ်တိုက်ခိုက်ရေးစီတဲ့စာသားစာကြောင်းမပါဖြစ်ပြီးတော့နထောဆက်တိမေလာသူရဲ့နေမှာသူထုတ်ပြန်လိုက်တဲ့အစင်စစ်စစ်ပါတဲ့ငင်းချည်ပြစ်စစ်ပါလေပဲတနိုင်ငံလုံးပြခတ်တိုက်ခိုက်မှုကမပါဒါပေမဲ့ကျွန်တော်တို့ကအခုနကျွန်တော်ပြောသူကတကယ်နိုင်ငံရေးရှင်တွေပြောလို့မရဘူးဒီပိကမူအလုံးရစေဘူးတိုက်ခိုက်မှုအလုံးရစေဘူးလို့ဆိုတော့ကျွန်တော်တို့တိုက်ခိုက်တာကိုတောင်းဆိုတယ်ထူးထွက်သောတနိုင်ငံလုံးပိကတ်တိုက်ခိုက်မှုရစေစာချုပ်ကိုကျွန်တော်ချုပ်ဖို့ဒါပေမဲ့အလုံးပြည်တယ်လားအခုကျွန်တော်တို့တိုင်းရင်းသားလေးတကယ်ဖွဲ့စီ27ဖွဲ့စီတဲ့ဒီမှာစစ်ဖွဲ့ပဲလက်မှတ်ထိုးနိုင်တယ်ကျန်တဲ့အဖွဲ့တွေစစ်တွေလက်မှတ်ထိုးနိုင်ဖို့ကျွန်တော်တို့အလုံးဝိုင်းဖို့ကြိုးစားရတာအခုလည်းပဲကျွန်တော်တို့ကြိုးစားဖို့လုံးနေပါတယ်ကျူးစားနေလို့ပါတယ်အစိုးရဖက်ကလည်းကျွန်တော်တို့အာကျူးစားနေပါတယ်ကော်မတီတစ်ခုဖက်ပါတယ်ကော်မတီဒီ27ရာစုပြည်လုံးလေးလာခံကိုကျင်းပဖို့အတွက်တို့ကော်မတီတစ်ခုဖက်ပါတယ်ဆပ်ကော်မတီတစ်ခုဖက်ပါတယ်အဲ့ဒီဆပ်ကော်မတီတိကလက်မှတ်ထိုးပြီးသားဖွဲ့တွေနဲ့ညှိနှိုင်းပြီးတော့နိုင်ငံရေးရွှေတွေမှုဆိုင်ရာမှာပေါင်းကျွန်တော်တို့ပြင်ဆင်ဖို့ကျွန်တော်တို့လုပ်နေပါတယ်တစ်ဖက်မှာစပ်ကော်မတီနံပါတ်2ကလက်မှတ်ထိုးတဲ့ဖွဲ့တွေနဲ့ပြင်းထန်ဖို့အကြံပြုလုပ်နေပါတယ်။သူတို့ပါလာဖို့လည်းကျွန်တော်တို့ပြောလင့်ပါတယ်။အခုမနေ့ကတစ်ခေတ်ကမှာပဲကျွန်တော်တို့အဲ့ဒီကခေါင်းဆောင်ဘူချိုကြီးအဘန်တာဦးဆောင်တဲ့ခေါင်းဆောင်တွေလာပြီးတော့တော်ဆန်းစုကြည်တဲ့ကိစ္စမှာဖြစ်ပါတယ်။ဒီလောက်ကိုကိစ္စမှာမကြရမှာကျွန်တော်တို့တိုင်းရင်းသားလက်နက်ကတော်နိုင်တဲ့ဖွဲ့စည်းအားလုံးငီလာကတည်းကကျင်းပါလို့ကျွန်တော်တို့အားလုံးဆက်ပါနိုင်ဖို့ကျွန်တော်တို့ဦးစားနေပါတယ်။ဒါမှကျွန်တော်တို့ဦးစားဆောင်နေတဲ့ကျွန်တော်တို့တိုင်းရင်းသားအားလုံးညီမျှလို့လုပ်တယ်ကျွန်တော်တို့တိုင်းရင်းသားအားလုံးပါဝင်ဖို့လုပ်တယ်ကျွန်တော်တို့တိုင်းရင်းသားအားလုံးညီမျှတဲ့အင်အားမှာပဲကျွန်တော်တို့ကောက်ကြတယ်တောင်းဆိုရပါဆိုတော့လူချင်းမျိုးလက်ထိပ်မှာကျွန်တော်တို့ဖျက်ထားတဲ့စာရွက်လေးရှိပါတယ်အဲ့ဒီစာရွက်ကဘာလဲဆိုတော့ကျွန်တော်တို့တနိုင်ငံလုံးပြခတ်တိုက်ခိုက်မှုရစေသဘောတူစာချုပ်ဖြစ်ပါတယ်အဲ့ဒီစာချုပ်ထဲမှာအကြီးကြီးတဲ့အချက်၃ချက်ကိုကျွန်တော်ပုံပြပေးလိုပါတယ်ဒီ၃ချက်ကပါလဲဆိုတော့နံပါတ်၁ကအခြေခံပုံမှာပါတဲ့ဒီစာမျက်နှာနံပါတ်၁အခြေခံပုံမှာပါတဲ့အာတိက္ကကြီးဖြစ်ပါဆိုတော့အဲ့ဒီတိက္ကကြီးဖြစ်မှာကျွန်တော်တို့ဘာပုံပြလဲဆိုတော့ဒါဟာကျွန်တော်တို့ဒီငင်းချက်ရဲ့ဖြစ်စဉ်မှာအခြေခံရတဲ့အခြေခံပုံအားလုံးဖြစ်ပါအကြီးတကားဒီထဲမှာအကြီးကြီးဆုံးဖြစ်ပါတယ်။အဲ့ဒါကိုကျွန်တော်ဖတ်ပြတယ်။ဘာဖြစ်လို့လဲဆိုတော့တိတ်ကြီးကြီးလို့ဖြစ်ပါတယ်။ကျွန်တော်ဖတ်ပြမယ်။အဲ့ဒီမှာအချီအခန့်တိအချီခံမှုများတိကကြီးမှာပြီးထောင်စုသမ္မတမြန်မာနိုင်ငံတော်အားပြီးထောင်စုမပြောပွေးရင်တိုင်းရင်းသားစီလူလူမှုမပြောပွေးရင်လည်းအချောက်အချာအာဏာတည်တပ်ခိုင်မင်းကြီးတို့ကိုစီစု၍အဲ့ဒါအစိုးရဖက်ကနေပြီးတော့လူလာတဲ့လူလာချက်နိုင်ငံရေးရှင်တွေပြောဆိုတော့အစိုးရဖက်ကလူလာတာတာကိုလည်းကျွန်တော်လက်ခံပေးရတယ်။တစ်ဖက်မှာကျွန်တော်တို့လူလာတာကိုလည်းကျွန်တော်လက်ခံဖို့ဆိုတော့ကျွန်တော်ဆက်ဖတ်မယ်။ကျွန်တော်ဆက်ဖတ်တဲ့ပိုင်းကကျွန်တော်တို့တိုင်းရင်းသားတွေတောင်းဆိုတဲ့တောင်းဆိုချက်ဖြစ်တယ်။အဲ့ဒါကိုစီစုရွေးတဲ့လွတ်လပ်မှု
တန်းတူညီမျှမှုနဲ့တရားမြတ်သားမှုတို့ကိုအချီခံပြီးပင်လုံးဆက်တဲ့အနေဒီမိုကရေစီရဲ့အမျိုးသားတန်းတူညီနဲ့ဘူပန်ပြတ်တန်းတဲ့အခွင့်အရေးများအာမခံချက်များအပြီးဘွားရှိသောဒီမိုကရေစီနဲ့ဖေဒရယ်စနစ်တို့ကိုအချီခံပြီးပြည်ထောင်စုနိုင်ငံတော်ကိုနိုင်ငံရေးဆွေးနွေးပွဲကြတဲ့မြတ်တဲ့အနေဆောက်ရမယ်အဲ့ဒါအချီးချုပ်ဖြစ်ပါဘာဖြစ်လို့လဲဆိုတော့ဆုံးဆုံးကကျွန်တော်ပြောတယ်လို့ကျွန်တော်တို့တိုင်းရင်းသားတောင်းဆိုတဲ့ခွင့်ရေးကိုခြုံပြီးတော့ပြောမယ်ဆိုရင်သုံးခုနေနဲ့ပြောလို့ရတယ်အဲ့ဒါပါလေဒီမိုကရေစီရဲ့အမျိုးသားတန်းတူရေးနဲ့ဥပဒေတန်းတူရေးပါဇခိုင်လူမျိုးတွေကဇခိုင်လူမျိုးအတွက်ဘူပန်ပြတ်ထန်ခွင့်ရှိပြီးတော့တခြားတိုင်းရင်းသားလူမျိုးတွေနဲ့တန်းတူတဲ့ခွင့်ရေးရဖို့ဒီခွင့်ရေးမှာလည်းဒီမိုကရေစီစနစ်ကိုချခံတဲ့ခွင့်ရေးဖြစ်ဖို့အဲ့ဒါမရှိတဲ့ရွေးကျွန်တော်တို့နေတဲ့ကျွန်တော်တို့အထုတ်စီတော်လိုက်အောင်မြင်တယ်ပြောလို့ရတယ်ဒီအောင်မြင်ဖို့ကျွန်တော်တို့တော်လိုက်အောင်မြင်ရေးမအောင်မြင်ရေးဆိုတာဒီအချိန်ခါပြီးတုံးဖို့ရပ်ပြီးမရရည်တော့ဘူးဆိုတော့ဒီအချိန်ခါပြီးတုံးဖို့ကိုဘယ်လိုနိုင်ငံရေးစနစ်နဲ့ကောက်ချေပုံလဲအဲ့ဒါဒုတိယမျိုးဖြစ်သွားတယ်အဲ့ဒီနိုင်ငံရေးစနစ်ဒီအခွင့်အရေးတွေကိုအကောင့်ထေပုံမဲ့စနစ်ကတပီထောင်စနစ်နဲ့ကောက်ထေပုံလို့ပြောတယ်။အမျိုးသားနိုင်ငံတို့စနစ်နဲ့ကောက်ထေပုံလို့ပြောတယ်။စင်မန်ကိုဖက်ဒရယ်ပီထောင်စစ်စနစ်နဲ့ပဲအကောင့်ထေပုံလို့ရမှာဖြစ်ပါတယ်။အဲ့ဒီဖက်ဒရယ်ကျွန်တော်တို့တောင်းဆိုတာဖက်ဒရယ်နိုင်ငံတို့စနစ်ဖြစ်တယ်။အဲ့ဒီမှာလည်းပဲဒုတိယစာချုပ်ကကျွန်တော်တို့တိုင်းရင်းသားတွေအသက်တကအသက်အကြီးကြီးပါတယ်။အဲ့ဒါပါလေဆိုတော့ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုချီးကျူးတော့ပီထောင်စုဖက်ဒရယ်ထောင်စုဆိုတဲ့နေရာမှာဖက်ဒရယ်စနစ်ဆိုတဲ့နေရာမှာအမျိုးမျိုးရှိတယ်။တချို့တွေကအတူရောက်ပြီးထောင်စုတွေရှိတယ်။အတူရောက်ဖက်ဒရယ်တွေရှိတယ်။အဲ့ဒါကိုကျွန်တော်တို့လူချင်းဘလူအင်ကာယတ်နဲ့ပြည်စုံတဲ့ဖက်ဒရယ်ကြည့်ရမယ်။နံပါတ်1ဘလူအင်ကာယတ်နဲ့ပြည်စုံတဲ့ပြီးထောင်စုပြရမလဲဆိုတဲ့နေရာမှာနံပါတ်1ဒီမိုကရေစီရှိရမယ်။နံပါတ်2ဖက်ဒရယ်အင်ကာယတ်နဲ့အပြည့်အဝပြည်စုံရမယ်။အဲ့ဒါကိုတော့ဆိုတာဖြစ်ပါတယ်။ဆိုတော့ပြီးထောင်စုလို့ပေါ်တဲ့ဖက်ဒရယ်နိုင်ငံကဒီနှခုဒီမိုကရေစီရောဖက်ဒရယ်ရောမရှိဘူးဆိုပြီးမအောင်မြင်နိုင်ဘူးဆိုတာတမိုင်းမှာတက်တည်အထင်အရှားဖြစ်တာ။ဘာဖြစ်လို့လဲဆိုတော့ဆိုဗီယက်ယူနီယံလို့ပေါ်တဲ့နိုင်ငံတော်ကြီးကမ္ဘာအင်အားကြီးနိုင်ငံတခုကြောင့်အားလုံးဖတ်မိပါတယ်။ကမ္ဘာတမိုင်းမှာဖက်ဒရယ်စနစ်မှာဖက်ဒရယ်စနစ်အကြီးအဆုံးနိုင်ငံကဆိုဗီယက်ပြည်ထောင်စုဖြစ်ပါတယ်လို့ပြောကြတယ်။တကယ်ကိုဖက်ဒရယ်စနစ်နဲ့ပြည်ဆောင်တယ်လို့ပြောကြတယ်။ဒါပေမဲ့အဲ့ဒါအောင်မြင်တာမအောင်မြင်ဘူး။ဒီပေါ့ကိုစီကြတဲ့အခါကျတော့ပြုတ်ကွေးသွားတယ်။ယနေ့ဆိုဗီယက်ပြည်ထောင်စုကမရှိတော့ဘူး။ဘာဖြစ်လို့လဲ။ဖက်ဒရယ်စနစ်တော့ရှိပါရဲ့ဘာမှရှိတယ်။ဒီမိုကရေစီဒီမိုကရေစီရှိတဲ့ကကြတော့အဲ့ဒီဖက်ဒရယ်စနစ်ကပြုတ်ကွေးသွားတယ်။ကျဆင်းသွားတယ်။သူနည်းလောက်ပဲ။ဒီတိုင်းဒီမှာကျွန်တော်တို့ထူထောင်လိုက်တဲ့တစ်ထောင်ပြည့်လေးစိခုနှစ်ပြီးထောင်စုကြီးကလေးစိခုနှစ်နိုင်ငံတော်ဖွဲ့စည်းပုံချီချာဥပဒေနဲ့ထူထောင်လိုက်တဲ့ပြီးထောင်စုကြီးကဒီမိုကရေစီတော့ရှိခဲ့ပါလေ။ဥနုခေတ္တကပါလီမန်ဒီမိုကရေစီစနစ်ကိုပေါ်ပါတယ်။ဒါပေမဲ့အောင်မြင်တာမအောင်မြင်ဘဲနဲ့စီအာနာတိန်နဲ့ကြုံခဲ့ပါတယ်။ဘာဖြစ်လို့လဲ။ဒီမိုကရေစီတော့စီပါရဲ့ဖက်ဒရယ်အင်ကာယနဲ့ပြည်စုံတဲ့ဖြစ်ပါတယ်။သူတို့ကြောင့်ဒီအချိန်ခါမှာကျွန်တော်တို့ကဒီနှစ်ခုကိုဒီအချိန်ခါမှာခုမှုနှစ်ခုကိုအပြည့်အဝကောက်ထည့်ပေါ်ရမယ်ဆိုတော့ကျွန်တော်တို့တင်ပြခဲ့တာဖြစ်ပါတယ်